ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်တွေအားလုံးကိုလက်ပြမြမဆိုတဲ့ channel လေးကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ဆရာလေးရင်းတာဆော့ချေရေးတာထားတဲ့တခုလက်ပြမယ်ကွက်လက်မရှိဆိုတဲ့ဇလန်းလေးရဲ့အပိုင်းချက်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့နားဆင်ပေးပါဦးနော် I know you told your friend you're not okay and tell me what's wrong အရှင်ကနေကားတယ်ကြားရတယ်အိုးဒုက္ခပါပဲမမိုးရေထိတ်ထိတ်ပြပြဖြစ်သွားတယ်ဟုတ်တယ်ဒါသူ့ရဲ့ကားတန်ကားတန်ကိုမမွေမှတ်မိတယ်မနေ့ကငွေတောင်တောင်းတော့တာဒီနေ့ဘာလို့လာတာပါလဲအချင်းကလည်းခရိုင်းလာဖို့တဲ့အချင်းမဟုတ်ဘဲနဲ့နေ့လေထမင်းစားချင်းဖေဖေလာပြီတားငယ်ရဲ့စီးကြိုတန်ကိုကြားရတယ်မမွေပစ္စည်းတွေကိုစိတ်ချရမယ်ထင်းတဲ့နေရာမှာကပြကရပဲဝှက်ထားလိုက်ရတယ်ပြီးတော့အင်းရှိဘတ်တကားစီကိုတွားပြီးတော့အောက်ကိုလှမ်းကြည့်တယ်ဖေဖေမောင်းပေါင်းပါလားตาเงยโอเมียนยาเรตนาเสียตาเงยอ่ะตู่อเปียวเม้ยนี่เรอะป่าวกัวซีจูเนชาเรตาเงยโอป่วยฉีจินไม่ปิ่วไปเนเนมินเตียช่างควินมิ่อไอ้เนโกวินตวาเรตู่เปียนนอกกะไล่วินตวาเรตาเลโอจี้ปิ่อตนาโลมโมยเมี้ยเอจะหาเตเรอะคันเนโอเลเปลี่ยนมะเวจินไอ้ออกโกเลมะซินจินซินเลเปตนาตะซงตะโกผิดมาโอเลซูเรအပေါ်တဲ့အေကန်စူပါမှာပဲအိပ်ပျော်ခြင်းအောင်စောင်းနေလိုက်တယ်။သူအပေါ်များတက်လာပြီးတော့အခန်းထဲကိုဝင်။ဖြစ်တယ်လို့ဝတ်ထားရတဲ့ပစ္စည်းတွေအတွက်လည်းစိတ်မချနိုင်ဖြစ်နေတယ်။ကိုရင်ကုန်တန်းတွေလည်းကိုပြန်ကြားနေရတယ်။ကြားရင်တော့ငါ့နှလုံးရောဂါရမယ်ထင်တယ်။အောက်ထက်ကဘာသာမှမကြားရသေးဘူး။သားမင်းရောစကားပြောနေကြဟန်လည်းတူပါရဲ့။တစ်ချက်တစ်ချက်မှာတော့သားငယ်ရဲ့အတန်ကိုကြားရတယ်။သားမင်းနဲ့ရောဘာတွေပြောနေကြပါလဲ။ငါအเจ้าနေုံများပြောနေသလား။ဒေါက်တာတင်မော်လည်းယုံကြည်စိတ်ချမှုလုံးဝမရှိဘူး။မမွေနားဆွင့်ထားပေမဲ့လည်းဘာသမ်းမှတဲခွဲစွာမကြားရဘူး။စကားပြောနေကြတယ်ဆိုတာတော့ထင်ရပါတယ်။အိုးပြောချင်တာပြောကြ။ဖြစ်သမျှအเจ้าအကောင်းကြီးပဲ။စိတ်ကိုလည်းလျှော့ချထားလိုက်ရတယ်။လေကားပေါ်ကိုတက်လာတဲ့ခြေတံကိုကြားရတယ်။တဖြည်းဖြည်းနဲ့တက်လာနေတဲ့အတန်ဖေဖေတူလာနေပြီမမွေကိုရင်ခုန်တန်းကိုပြန်ကြားနေရတယ်ခြေတန်းအိမ်မော်ရောက်နေပြီမျက်စိကိုဖွင့်ကြည့်ခြင်းမိမယ်လည်းမကြည့်ရဘူးရိမ့်မိသွားရင်သူပြန်လာမှအိတ်ချင်အောင်စောင့်နေတယ်ဆိုပြီးတော့ကြေတနာတက်မှလည်းဆိုတယ်အိုးငါ့စီကိုလာနေရလားခြေတံတွေကအခန်းစီကိုမသွားဘဲနဲ့အိတ်ခန်းစီကိုလာနေတာဆက်ပြီးတော့အိတ်ချင်အောင်စောင်းနေရတယ်မမို့အမလီလမ်းလိုက်တာတားရဲ့အနားလာပြီးတော့ခေါ်လိုက်တဲ့သူကတားငယ်ဖြစ်နေတယ်တားလေးကိုဆွဲပွေယူပြီးတော့ပားပြင်းနှုတ်ကိုအားရပါရမှုေးလိုက်တယ်မောနေတဲ့ရင်မှာအေးမြသွားရတယ်တားရဲ့တားကိုကျေးဇူးတင်မိတယ်အောက်မှာဖေဖေရောက်နေရဲ့မမွေကောင်းကြီးပြရယ်မောင်ပုံလည်းမပါဘူးသာမျက်နာမမုံကြီးလှုပ်ထားလိုက်တယ်မမေဝယ်ပြီးမှာပေါ့သားရယ်ဖဖေကိုမချစ်ဘူးမမို့ကိုပဲချစ်တယ်မမေကလည်းဒီတလောကလုံးမှာသားကိုပဲချစ်တယ်သားကိုပဲအားကိုးပါတယ်ကလေးနားလေတာမလေတာမသိဘူးမမွေကိုယ့်ရင်ထဲမှာရှိတဲ့အတိုင်းပဲပြောလိုက်မိခြင်းလည်းဖြစ်ပါတယ်ပြီးတော့သားလေးရဲ့ပေါ့အာပါတရာထက်ပြီးတော့နမ်းမိပြန်တယ်အဲ့ဒီအချိန်မှာတော့အောက်ကမော်တော်ကဆက်နိုးတန်ကိုကြားရတယ်။အော်၊သူပြန်သွားပြီပဲ။စိတ်ထဲမှာဝမ်းသာလိုက်မိတယ်။ဟဲ၊မမို့ဒီထဲမှာငားဝယ်နေတော့မှဘေးကခေါ်တန်ကြလို့လှည့်ကြည့်လိုက်တော့တင်ွယ်လက်ကိုတွေ့ရတယ်။ဟဲ၊မိွယ်မမို့ရေအရန်ဝမ်းသာသွားတယ်။တက္ကသိုလ်မှာနှင်းများစွာအချစ်ခင်ဆုံးတွဲခဲ့တဲ့တငယ်ချင်းအိမ်တော်တေဘွားမှာကိုဒုက္ခနဲ့ကိုနစ်မြုပ်နေတော့တငယ်ချင်းတွေကိုတော့မှမေ့လျော့နေကြရတယ်။နင်းရလေဟာအိမ်အောင်ကြပြီးကလေးပျောက်သွားလိုက်တာ။အခုမှပဲတွေ့ရတော့တယ်။ငါတို့လည်းအခုရင်းအိမ်မှာမဟုတ်တော့ဘူးဟာ။ဘိုးတထောင်မှာပြောင်းနေရဲ့။လက်ထက်ပွဲတော့ကတင်ွယ်လက်လာတာကိုသတိထားမိတယ်။နင်းအိမ်နင်းပုံလုံးနေရလား။ဟုတ်ဒီစည်းကိုတော့တခါတလေရောက်ပါရဲ့ဟာ။နင်းကြည့်ရတာကြောင်းတော့ပုံနဲ့တခြားစီပဲဟာ။မမိုးကြီးရဲ့နွဲ့နွဲ့နဲ့နဲ့ရှိပုံတင်ွယ်လက်ကသတိထားမိသွားတယ်။ချိန်မီတာငါ့ကိုမမွေချင်းနဲ့ကိုထိပ်ပြီးတော့
ငါဘိုးငွေကိုပေးလိုက်တယ်။နေခုဘယ်ကနေပြီးတော့ဒီဈေးကိုရောက်လာလဲ။တင်းရွယ်လက်ကိုမိုးမိုးရေးမေးလိုက်ပါ။ဟိုမှလေငါမှအိမ်အောင်ကြပြီးကလေးဒီအင်းစိန်ဘိုးကုန်းမှနေတယ်သူခေါ်လို့ခဏလိုက်လာတာ။ခလန်လန်မှာဈေးဝင်နေတဲ့သူ့အမကိုတင်းရွယ်လက်ကညွှန်ပြတယ်။ဟဲ့ဟိုအဲ့ဒါဆိုငါလေနန်းတာကုန်းမှနေတာပဲ။ဟိုဘိုးကုန်းနဲ့ဘာဝေးလို့လဲ။ဟုတ်ပါတယ်နေရောက်ခါမှတော့တင်းမောငါမရဲ့အိမ်ကလူတွေကသိပါတယ်။ငါနေနဲ့အေးဆေးစကားပြောချင်နေဟာ။မိုးမိုးရဲ့မျက်လုံးတွေကရေဝဲလာတဲ့မျက်ရည်တွေကပြင်းပြန်စွာပဲပါပြင်းနှစ်ဖက်ပေါ်ကိုတလိမ့်လိမ့်နဲ့စီးဆင်းလာပါတယ်။အော်မိုးမိုးရဲ့တငယ်ချင်းကိုကြည့်ပြီးတော့တင်ရွယ်လက်ပါမျက်ရည်လဲလာတယ်။ငါနားထောင်ချင်တယ်တငယ်ချင်း။လာငါ့အမကိုတော့ပြောလိုက်အောင်မင်း။တင်ရွယ်လက်ကသူ့အမကိုတော့ပြောပြီးတော့တငယ်ချင်းနှစ်ယောက်လူရှင်းနဲ့အေးဆိုင်တစ်ဆိုင်မှာသွားထိုင်နေတင်ရွယ်လက်ကပက်ပစီတစ်လုံးကိုမှားလိုက်တယ်။ကဲပြောတငယ်ချင်းမိုးမိုးရေးရလက်ထပ်ပြီးချင်းဟာစပြီးတော့ကြုံတွေ့ရတဲ့သူ့ရဲ့အိမ်တော်တဲ့ဘဝရဲ့ဒုက္ခမျိုးစုံတင်ရွယ်လက်တီအောင်အားလုံးပြောပြလိုက်တယ်။တင်ရွယ်လက်ကစုတ်တက်တသက်နားထောင်ရင်းရမခံချင်းစိတ်လည်းဖြစ်မိတယ်။တငယ်ချင်းကိုတနာလိုမျက်ရည်လည်းအကြိမ်ကြိမ်ကြားရတယ်တငယ်ချင်းမိုးမိုးအေးကိုလေဒီလောက်တီကိုခံနိုင်ရင်လို့ဆိုပြီးတော့အမရဖြစ်မိရယ်နေစမ်းမအောင်မိုးမိုးရယ်နေเจ้าတော့ကဒီလိုမဟုတ်ပါဘူးအခုမှဘလို့ဖြစ်ပြီးတော့ဒီလောက်ညံ့သွားရတာလေမိုးမိုးရှင်းမပြချက်ပါနေမှတ်မိသေးလားမိုးမိုးတနေ့မှနေရယ်ငားရယ်နှစ်ယောက်တီတီဆောင်ရှိရနေပြီးတော့ခြေစင်ဘက်ကိုလျှောက်သွားတော့မှနောက်ကပါလာတဲ့လူနှစ်ယောက်ဘေဘက်ကအဝါလေးကပိုချော်တယ်။အသားလေးကလည်းဖြူဝင်းနေတာပဲ။အချိုးစားကလည်းတိတ်မှန်တယ်။ငါတော့အရန်သဘောကြတယ်။လမ်းလျှောက်ပုံလေးကလည်းလှလိုက်တာ။မိုက်တယ်ကွာတကယ်ပါ။ငါဥထားရနော်။မင်းစိတ်တောင်မကူးနဲ့ဆိုပြီးတော့နှင့်ဝင်ချီးကျူးတယ်လေ။အဲ့ဒီတော့မှနောက်တစ်ယောက်ကရတယ်ကွာ။ဒါဆိုရင်ညာဘက်ကအပြာလေးကငါ့ဟာပဲ။အပြာလေးကအရက်ပုံမြင်တယ်။အချိုးစားကလည်းအမှန်စား။အပြန်စားဆိုပြီးတော့ငါ့ကိုပြောတယ်ငါရှက်လိုက်တာလမ်းလေးဆက်မလျှောက်တတ်ဘူး။ဘာလို့ရမှန်းလဲမသိဘူး။ငါငိုတာငိုပစ်လိုက်ခြင်း ਨੇ ။အဲ့ဒီတော့မှနေရရုတ်တရက်ရက်ပြီးတော့နောက်ကိုလှည့်ပြီးတော့ရင်ဆိုင်လိုက်တယ်။ရှင်တို့ယောက်ျားမဟုတ်ဘူးလား။မျက်နှာတွေကလည်းပြောင်းလိုက်တာ။ရှင်တို့မှနှမမရှိဘူးလား။နှမမရှိလည်းမအေးတော့ရှိမှာပေါ့။အမျိုးသမီးတွေကိုအိမ်ကြီးပြောင်းလိုက်နောက်ရှက်နေရ။တက်တီလား။ရှင်တို့မရှက်ဘူးလား။အိုးဒါကငါမှတ်မိတလားပြောတာ။နင်သိပ်ပြောတတ်တာပဲ။ဟိုယောက်ျားနဲ့ကဘာမှပြန်မပြောတတ်ဘူး။နင့်ဝင်ကြောက်ပြီးတော့ကြိုးတဲ့လစ်ကြရော။အဲ့တော့ကနင့်တတ္တိကိုငါသဘောကျလိုက်တာ။အခုနင့်မှအဲ့ဒီတတ္တိတွေဘယ်ရောက်ကုန်ပြီလဲ။တင်ရွယ်လက်ကမကြည်မနက်ဖြစ်နေတယ်။အေးဟာနင်ပြောလဲပြောစရာပဲ။မမေစစ်ချမ်းတောင်ဆိုပြီးတော့မမေစကားကိုနားထောင်ရင်းနဲ့သူတို့သားမီးလက်အောက်ကိုငါရောက်သွားရတာပဲ။သူတို့သားမီးကိုငါငယ်ကြောက်လို့ဖြစ်ခဲ့ရလေပါတယ်ထင်ပါရဲ့။မမိုးကြီးပြောပုံကအားပြောလာတယ်။တင်ရွယ်လက်သဘောမကျအောင်။ဒီမဲ့တငယ်ချင်းလောကကြီးမှာကြောက်တဲ့သူဆိုတာခြောက်ချင်းကြတာကြီးပဲ။အရှုံးပေးတဲ့သူဆိုရင်အနာယုံကြတဲ့သူတွေကြီးပဲ။တက်တက်လုံးအရှုံးပေးလို့ဆုံးမှာမဟုတ်ဘူး။တငယ်ချင်းသူတို့အများကြီးအရှုံးပေးခဲ့ပြီ။အခုအချိန်နေရာစဉ်းစားရမယ့်အချိန်ရောက်ပြီလို့ငါထင်တယ်။တငယ်ချင်းအတွက်တင်မဟုတ်ဘူးနော်။တငယ်ချင်းရဲ့သားလေးအတွက်ပါစဉ်းစားရမှာ။တချင်ရသူ့ကိုအထင်ကြီးခဲ့တဲ့တင်ရွယ်လက်ကအခုတော့မိုးမိုးရဲ့အထင်ကြီးစွာနဲ့ပြန်ကြည့်နေရတယ်။မိုးမိုးရဲ့အဖွားရလုံးဝစိတ်ရင်းကောင်းမရှိဘူး။မိုးမိုးပြောတာတွေကိုနားထောင်ရရနေတယ်ငါသိတယ်။တငယ်ချင်းရဲ့လူကလည်းသိကိုတကူကောင်းဆန်နေသူ။နင်းနာလိုက်တာမိုးမိုးရာဒီရုပ်ရည်ဒီပညာဒီစည်းစိမ်ဥစ္စာတွေနဲ့များဒီလိုလူမျိုးနဲ့ညားပြီးတော့သားမီးနဲ့အနိုင်ကျင့်တာကိုခံနေရတယ်လို့ဒီသားမီးနဲ့ဆက်နေတော့တငယ်ချင်းဘဝမှာကောင်းစရာတိုးတက်စရာဘာမှမရှိဘူး။မမိုးကြီးကောင်းငင်ပြတယ်။အခုဆိုရင်ပိုဆိုးတဲ့ချင်းကိုရောက်လာပြီနော်။ဒီလူကဘိန်းဖြူဆွဲနေပြီ။ဘသူမှလည်းကြောက်ရမယ့်သူကမရှိဘူး။တငယ်ချင်းရဲ့လက်ဝတ်လက်စားတွေအားလုံးကုန်ပါပဲ။ကုန်သွားပြီတဲ့နောက်မှလည်းအေးသွားမှမဟုတ်ဘူး။ပေးစရာမရှိတော့ရင်တငယ်ချင်းကိုနှိပ်စက်မယ်။အဲ့ဒီကြမှာတငယ်ချင်းပို့ပြီးတော့ဒုက္ခရောက်မယ်။မယုံမရှိနဲ့။ငါတို့ရဲ့တအင်းကျော်မှာသားပူသမားနှိမ့်ဆက်လို့အဖိုးကြီးနဲ့အဖွားကြီးရှိသမျှတက်တက်ပြောင်ပြီးတော့မှ
အသက်ကြီးတော့မှနှိမ့်ဆက်ခံရလို့နေ့တိုင်းစိတ်ဆင်းရဲနေကြတယ်။ဟုတ်ဒါဖြင့်လဲငါဘယ်လိုလုပ်ရမလဲနှွေးငါ့ကိုအကြံပေးပါဦး။အခုတည်းကိုအနေပြောတာတွေအားလုံးအမှန်ပါတယ်။တင်းနှွေးလက်ကိုမမွေအာထုအာတာပြုတ်မိတယ်။နင်ဒီလူကိုတန်ရောစင်ရှိနေလား။လုံးဝမရှိဘူး။ဒါဆိုရင်ဒီလူကိုဆက်မပေါင်းတင်ဘူး။ဟုတ်တယ်။မမွေသဘောပေါက်ကြအောင်ခေါင်းညှိပြတယ်။ဒါမဲ့ဟာနင်ကနင်စည်းပွားတွေကိုအားလုံးပေါင်းလိုက်တော့နင်ရတဲ့နာတွေကိုပြန်ခွဲဖို့ခက်သွားတာပေါ့။တင်ွယ်လက်စင်းစားနေတယ်ဘာမှမခက်ဘူးတငယ်ချင်းငါအဲ့ဓာတွေကိုလည်းဘာမှမမှတ်ဘူးသူတို့လက်ထရာလွတ်ရင်ပြီးရောငါမှအခုရှိတဲ့လက်ဝတ်လက်စားတွေသာမဆုံးရှုံးဘူးဆိုရင်ငါသားလေးနဲ့ငါဘဝကိုဖန်တီးလို့ရတယ်အော်နေရောဟိုငါနာမည်နဲ့အိမ်တိအိမ်ရှိသေးတယ်ဘယ်မှာလဲဟိုဘဟန်ကဖိုးစိန်လဲမှာအဲ့ဒါအခုဒီနေ့နာမည်နဲ့လားဟုတ်တယ်အဲ့ဒီအိမ်ကိုလည်းသူတို့အကြင်ကြင်ရောက်နေကြတာအခုဒီရောက်မရသေးလို့ကြမ်းနေတာအဲ့ဒါဆိုရင်နင်ဘာမှရှေရှေဝေစဉ်းစားမနေနဲ့သူ့ကိုအမြန်ဆုံးကွာလိုက်။အိုငါကွာခြင်းမိမဲ့သူတို့ကကွာပြီးမှမဟုတ်ဘူး။ဒါကနင်တတိရှိဖို့ပဲလိုတယ်။ရှိတယ်မိနွယ်။နင်နဲ့ဒီနေ့တွေ့ရတာငါ့အတွက်သိတ်ကိုတန်ဖိုးရှိတာပဲ။ဟုတ်တယ်။ငါမှပျောက်နေတဲ့တက်တွေတွေပြန်ပေါ်လာတယ်လို့ပဲ။နင်ပြောတာမှန်တယ်။တတိမရှိလို့ဆက်ပြီးတော့ခန်းနေ။ဒီပိုးသမားဖြုံလို့ငါပစ္စည်းတွေအားလုံးကုန်ပါပဲ။ဒါရင်ဘယ်ကမလဲဟ။နေလူကအိမ်မှာလည်းပြန်မကက်ဘူး။အပေါင်းအသင်းတွေကလည်းစီကံရှိတဲ့သူတွေမဟုတ်ဘူး။အရက်တောက်ဘိန်းဖြူဆွဲဆိုတော့တခြားသူတွေနဲ့မရှုပ်ဘူးဆိုတာလည်းပြောလို့မရဘူး။နေလူကိုစိုးရိတ်နေလူကိုစေးထုတ်အပ်ကိုတုံးနေပြီလား။မိုးမိုးရေကောင်းရမ်းပြတယ်။ငါဘာမှမသိဘူး။သူအိမ်ပြန်အင်းသူ့လက်ကဝဲကိုသူ့လက်မောင်းလက်ပြန်တို့နင်တခါမှမကြည့်မိဘူးလားမမိုးကြီးကောင်းရံပြပြန်နေငါမှမသိပဲအေးနင်လူဟာစီဆွဲနေပြီဆိုတော့ကြာရင် secret တဲ့ထဲတောက်တာနဲ့အားမရတော့ဘင်းဖြူကိုအေးဖြော်ပြီးတော့သွေးကြောတဲ့ကိုထိုးသွင်းမယ်ငါတို့တအင်းကျော်ဟာကောင်းလေဆိုရင်အဲ့ဒီအခြေအနေကိုရောက်နေပြီအခုတော့သူ့မိဘတွေကသူ့တံမခံနိုင်လို့ရဲကိုတိုင်လိုက်တာပါသွားပြီတော်တတင်မွားတို့သူ့သားကိုဘတော်မှလုံးမှမဟုတ်ဘူးအဲ့ဒါပူဆိုးတာပေါ့ဟဘင်းဖြူထိုးတာများလိုက်နင့်လူမှာအိတ်ဆိုင်ပြီးဝင်မယ်အဲ့ဒါတော့နင့်တတိထားနော်မမိုကြီးကောင်းနေတယ်အဲ့ဒါဆိုရင်နင့်ကိုပါကူမှာငါနားလဲပါပြီမိနွေအဲ့ဒါနင်းပြက်သားတော့အေးငါပြက်သားတယ်မမိုကြီးမျက်နှာတင်းသွားတယ်ပျောက်ဆုံးသွားခဲ့တဲ့တက်တီတွေပြန်ပေါ်လာတယ်တိုင်းမဲ့လေအတွေးတစ်ခုကြောင့်တတ္တိတွေကပြေးထွက်သွားတယ်လို့ဖြစ်ရပြန်တယ်။ဒါလေးငါဒါလေးကိစ္စအတွေးကိုမမွေးနှုတ်ကနေပြီးတော့ထုတ်ပြောမိတယ်။အေးနင့်သားလေးကိုလည်းသူတို့နဲ့မထားခဲ့နဲ့တခါတည်းခေါ်ခဲ့။ဟုတ်သူတို့ကမပေးဘူးဆိုရင်ရတဲ့နီးနဲ့တောင်းပေါ့။အေးကောင်းတယ်။နှစ်ယောက်သားစိတ်နဲ့တကွာတတ္တိတွေကရလာပြန်တယ်။အော်မိနေလိုက်တာနေခုနေတဲ့နေရက်လိမ့်စာငါ့ကိုပေးရောဖုန်းနံပါတ်ရောရှိလားရှိရဲ့တင်ရွယ်လက်ကလိမ့်စာနဲ့ဖုန်းနံပါတ်ကိုပေးတယ်အရေးဆိုရင်နင့်ကိုပဲတိုင်မရမှာအေးပါနင်တို့သားမီလွတ်မြောက်တဲ့ဘဝရောက်တယ်ဆိုရင်ငါသိဝမ်းသာမှာပဲနင်ပြောတဲ့အတိုင်းဆိုရင်နင်ဘဝသိဆိုးတာပဲအေးတကယ်ကငါပြောတာထက်တောင်မှပိုဆိုးပါတယ်မိနွေရဲ့အဲ့ဒါသိရင်တော့နင်ဖြစ်တဲ့နေနဲ့ထွက်မရမှာနော်ထွက်မှာပါစိတ်ချမိုးထီချုံတန်တကူကြားရတယ်မကြခင်မိုးရွာတော့မယ်ထင်တယ်မမိုးကြီးအပြင်ကိုလှမ်းကြည့်လိုက်တော့ညိုးနေတဲ့မိုးသားတိမ်တောင်တွေကကောင်းခင်တကူလုံးမှာပိတ်ဖုံးနေတယ်နောက်ထပ်လည်းညိုမဲတဲ့တိမ်တောင်တွေကတရရင်နဲ့တက်လာနေကြသေးပဲဘလို့ပဲဖြစ်ဖြစ်ပေါအောင်ဖောက်ထွက်ရမယ်တိမ်မဲညိုတွေကိုကြည့်ပြီးတော့မမိုးကြီးတွေးနေမိတယ်ရှေ့မှာရှိတဲ့ပလင်းတွေကပက်စီတစ်ကြိုက်ကိုဆုပ်ယူလိုက်မိတယ်ရှာတာခြင်းနဲ့တူရင်ထဲမှာအေးသွားတယ်။မမိုးကြီးအိပ်ရာထဲရောက်လို့အိပ်ပျော်ခံနေမှအိမ်ရှိရာကားရက်တန်ကိုကြားရတယ်။နေမင်းတရားရဲ့ကားတန်။မမိုးကြီးထပြီးတော့မင်းဖွင့်မယ်လို့ပြီးတော့မှမထပဲနဲ့ငင်းငင်းလေးပြန်အိမ်နေလိုက်တယ်။မမေမမေဟေးအေးလာပြီငါသား။အောက်ထက်ကခေါ်တန်ထူးတန်တကားပွင့်တန်တွေကိုကြားရတယ်။အပေါ်တက်လာမလားလို့မမိုးကြီးနားဆွနေတယ်။
ောက်ထက်ကစကားပြောတဲ့တက်တဲကိုကြားနေရတယ်။သားမီးနှစ်ယောက်စကားပြောနေကြခြင်းလည်းဖြစ်တယ်။အသေးချာနားထောင်ကြည့်ပေမဲ့လေတက်တဲကိုခွေမကြားရဘူး။တတော်နဲ့အိမ်ပေါ်ကိုတက်မလာဘူး။ဘာရီပြောနေကြလဲ။ဘာရီကြံစီနေကြလဲ။ဒါပေမဲ့မမွေးရင်ထဲမှာကြောက်စိတ်မရှိဘူး။ဘာအောင်မစို့ရင်ဆိုင်မှုပြင်ဆင်ထားပြီးလည်းဖြစ်ပါရဲ့။ဟော။ဒီကားပေါ်ကိုတက်လာတဲ့တက်။တတော်ကြာပြီးမှအိမ်ပေါ်ကိုတက်လာတဲ့ကြားရတယ်။ခန္တကပိတ်မထားလို့ခြေတံကအခန်းထဲကိုဝင်လာတယ်။မီးဖွင့်တန်တဲ့သူတခန်းလုံးကလင်းသွားတယ်။မမိုးကြီးအိပ်ပျော်နေတဲ့ဟန်စောင့်နေလိုက်ပါတယ်။ခြေတံကမမိုးကြီးရဲ့နရကပ်ဗီဒိုရှိအောင်ညှင်းသားစွာနဲ့ဝေလျားသွားတယ်။ဗီဒိုမှာမမိုးကြီးမျက်နာမူရဘန်နဲ့ရှိနေလို့မျက်စိကိုမှင်းမင်းလေးဖွင့်ပြီးတော့လှမ်းကြည့်လိုက်တော့နေမင်းတရားဗီဒိုတကားကိုဆွဲဖွင့်နေတာတွေ့ရတယ်။တကားကမပွင့်တော့ဟာခတ်ထားတယ်။အနီးဝန်းကျင်ကစက်ပွဲပေါ်မှာနေမင်းတရားတော့လိုက်ရတယ်မရှိဘူး။မမိုးကြီးအိတ်နေတဲ့နေရာစီကိုနေမင်းတရားဖြည်းဖြည်းချင်းပဲလျှောက်လာနေတယ်။ဖေဟာဖေဟာသူငါ့အောင်များလေဘင်းညှစ်တဲ့အောင်မလား။မမိုးကြီးတတိထားလိုက်တယ်။လေဘင်းကိုလာညှင်းအတင်းရောက်ကန်အော်ဟစ်ဖို့ပြင်ဆင်ထားလိုက်တယ်။နှလုံးခုန်တန်းအလေတဒုံးဒုံးနဲ့မြည်လာတယ်။တဖြည်းဖြည်းနဲ့သူအိတ်နေရာစီကိုချင်းကန်လာတယ်။တခုခုလှုပ်တော့မှတေးကြသွားပြီ။မမိုးကြီးရုတ်တရက်ထပြီးတော့ခုခံမှုစဉ်းစားပြီးတော့မှသူပါလုံးမယ်ဆိုတော့သိကျလို့အตาငိမ့်နေလိုက်တယ်။နေမင်းတရားရဲ့ပုံကသိတ်ကိုပိန်ပြီးတော့မျက်နာလည်းကျပြီးတော့ပယိုးတွေလည်းပေါ်နေတယ်။စီသမားပုံမှန်သိတာလုံးနေတယ်။အရေးကြောင်းဆိုရင်ငါသူ့ကိုစောင့်တွန်းပြရမယ်။သူဘာမှအာရှိမဲ့ပုံမပေါ်ပါဘူး။မမိုးကြီးကိုဘာသာအားပေးနေလိုက်တယ်။အိုးဖေယားဖေယားလက်တစ်ဖက်ကမမိုးကြီးမျက်နာစီကိုလားနေပြီ။လက်ဘေးကိုညှစ်တော့မှလားမမွေရင်ထဲမှာပူလောင်ခြောက်ကန့်နေတယ်။ဒါမှလည်းလက်ပတ်ဒါမှလည်းလက်ကလေဘင်းကိုလာမထိပဲနဲ့မျက်နှာကိုလည်းမထိဘူး။ခေါင်းစီကိုယောက်သွားတယ်။ခေါင်းအောက်မှာနှိုက်ဆန်းနေတယ်။ဗီဒီယိုတော့ရှာနေတာဖြစ်ကြအောင်မမွေနားလည်လိုက်ပါရဲ့။မိနေပြောတာမှန်းနေပြီ။မမွေမျက်စိကိုမှေ့မှေ့ထားပြီးတော့တတိနဲ့ကြည့်နေတယ်။နေမင်းတရားရဲ့လက်မောင်းတောင်စီကွေးမှာအဆိုင်ထားတဲ့အပေါက်ရာများစွာကိုတွေ့ရတယ်။သူ့စီးထိုးရတဲ့ဘဝကိုရောက်နေပြီ။သူနဲ့လုံးဝပတ်သက်ဆက်ဆံလို့မဖြစ်တော့။နေမင်းတရားရဲ့လက်ကခေါင်းရဲ့အောက်ဘက်ကိုပိုတိုးလိုက်လို့မမိုးရဲ့ခေါင်းလှုပ်သွားရတယ်။ဟမ်ဘာတူလဲ။မမိုးရဲ့အိရာတွေကလက်နိုးချင်အောင်ဆောင်းလိုက်တယ်။နေမင်းတရားရဲ့လက်ကခေါင်းအောက်ကနေလှည့်မြန်စွာထွက်သွားတယ်။မမကျွန်တော်ပါအိပ်ပျော်နေပြီလားနေမင်းတရားရဲ့အတန်ကအကွဲကွဲခြောက်ကက်ကက်မမွေကတင်ပေါ်မှာထထိုင်လိုက်တယ်နေမင်းတရားဟန်မပြောင်းမမွေပြီးမှကတ်ထိုင်ပြီးတော့မမွေရဲ့တကူလုံးတင်းကျုံဖက်လိုက်တယ်ဟိုမမသတိရလို့ပြန်လာတာမမအိပ်ပျော်နေလို့ဒါလေးနှိုးလိုက်တာမမိုးပြုံးကျင်မိမိလည်းမပြုံးမနေလိုက်ပါရဲ့သူမမိုးကိုနမ်းမှုကြိုးစားတယ်သူဟန်ဆောင်ပန်ဆောင်လှုပ်နေတာကိုကလည်းဟန်ဆောင်ပန်ဆောင်လှုပ်ပြီးတော့မလျော်ရောမိပြီဗျမလျော်မိစေဗျမမိုးကြီးဆုံးဖြတ်လိုက်တယ်သူမှအိရှံပြီးပိုရှိနေမမိုးကြီးကြောက်စိတ်ကြောက်အလိုလျောက်ရုပ်ဖယ်မိတာဖြစ်သွားတယ်ဟုတ်ဒီနေ့တော့မမိုးကိုခွင့်လွှတ်ပါဟုတ်မမိုးဟိုလေဟုတ်မတက်မရှင်းဖြစ်နေတဲ့ရက်မို့လို့ပါခါရေကတအားကိုက်နေတယ်ခေါင်းလေးတအားကိုက်နေလို့အိပ်ပျော်သွားတာပါဟုတ်ကိုနေကတကယ့်ရက်မှပြန်လာတာ哦ဩဟုတ်ရပါတယ်နေမင်းတရားနောက်ကိုခွာသွားတယ်နောက်ဆိုရင်ကျွန်တော်ကုမ္ပဏီမှာပဲပြန်အိပ်တော့မယ်မမိုးကြီးဘာမှမပြောဘဲနဲ့နေလိုက်တယ်သူ့ပြန်သွားရင်အခုတစ်ခါမှပြဿနာရှာမှာဆိုရင်လေအဲ့ဒီပြဿနာညကိုရင်ဆိုင်ဖြေရှင်းလို့မရနိုင်သေးပါဘူးအရင်တော့ကပြဿနာနဲ့ထိတ်တဲရင်ဆိုင်ရမှာကိုကြောက်ခဲ့တယ်အခုတော့ပြဿနာကိုစောင့်နေရပြီထိတ်တဲရင်ဆိုင်တိုးတာနဲ့တခါလေးအပြတ်ရှင်းရမယ်ရှင်းရမယ်နီးမြန်မျိုးစုံကိုလည်းအဖက်ဖက်ကစဉ်းစားကြံစားထားတယ်အရင်တော့ကအယားအယောင်ကြောက်စိတ်နဲ့တွေးခဲ့လို့ကြောက်စရာရေးကြီးထင်ခဲ့တယ်အနိုင်ကျင့်ခံရမှာကိုကြောက်လို့
အနိုင်ကျင့်ခံနေခဲ့ရတယ်။အရှုံးစိမ့်နဲ့တွေးပြီးတော့အရှုံးပေးခဲ့ရတယ်။အခုလွတ်မြောက်လူစိမ့်နဲ့တွေးတဲ့အခါမှာတော့လွတ်မြောက်စိမ့်မဲ့နီလန်းများစွာကိုကြံစလို့ရလာတယ်။နေမင်းတရားကတင်းပေါ်မှာထိုင်းနေရကနေထလိုက်တယ်။မမိုးရဲ့ဘီရိုစီကိုမတိမတာအကြည့်တစ်ချက်ကဝိတ်ဝိုက်လိုက်ပြီးတော့မှစိတ်ပြောင်းသွားဟန်လဲတူပါတယ်။ဟုတ်ညနေနေဗျာမပြန်တော့ပါဘူးဒီမှာပဲအိတ်လိုက်တော့မယ်။မမိုးကဒီဘက်ဆုံးကိုတိုးအိတ်ပါလား။မမိုးရဲ့ခေါင်းကိုမပြီးတော့ဘယ်ဘက်စုံကိုရွှေ့ပေးလိုက်တယ်။ခေါင်းအမတော်ရှိမရှိကြည်ချင်းဖြစ်ကြောင်းလည်းမမိုးကြီးတိလိုက်ပါရဲ့။ကျေးဇူးတင်ပါတယ်။မမိုးကြီးပြောပြီးတော့ပြောလိုက်တယ်။နေမင်းတရားကတင်ပေါ်တက်တယ်။မလဲသေးဝင်းနဲ့အကြံညာထုတ်နေဟန်လည်းတူတယ်လို့မမိုးကြီးအကဲခတ်မိတယ်။အော်မမိုးဟိုဒီနှင်းပလင်းဗီဒီယိုထဲမှာလားကျွန်တော်ရေမချိုးခဲ့ရလို့ကြားရနန်းနေမှာစိုးလို့ပါဟိုမှာမန်နေကုန်အန်ဆွဲထဲမှာရှိရလေနေမင်းတရားကတင်ပေါ်ကဆင်းသွားပြီးတော့ကြားရို့ဒီနှင်းလိမ့်နေမမိုးကြီးပြောပြီးတော့အိမ်ရပေါ်မှာလှည့်အိတ်လိုက်ပါတယ်မနဲ့မိုးလင်းလို့မမိုးကြီးအိမ်ရပေါ်ကနိုးတော့မှနေမင်းတရားအိပ်ပျော်နေတော့မယ်မမိုးကြီးလည်းအခန်းပတ်ဝန်းကျင်ကိုအကဲခတ်လိုက်တယ်။တခန်းလုံးရှာဖွေထားတာကိုသတိထားမိတယ်။ဗီဒီယိုတကားတော့ပကတိတိုင်းပဲပိတ်လျက်ပေါ့။ဒါပေမဲ့ညာဖွင့်လိုက်မယ်ဆိုတော့မမိုးကြီးသိနေတယ်။ဗီဒီယိုတော့အမှန်တကယ်အန်ဆွဲထဲမှာရှိတယ်။ညာဒီနင်းပလင်းယူတော့တော့တွေ့မယ်။ဗီဒီယိုဖွင့်ကြည့်တဲ့ထင်းတဲ့အတိုင်းပဲဖြွားပြီးတော့ရှာထားတာတွေကိုတွေ့ရတယ်။မမိုးကြီးပြုံးလိုက်တယ်။ပစ္စည်းတွေကလုံခြုံတဲ့နေရာကိုရောက်နေပြီ။တင်းနေလက်ရဲ့အကူအညီနဲ့အမအထာပိတာလေးဖြစ်တယ်မမိုးရေချိုအဝဲစားလဲပြီးတော့အောက်ထက်ကိုဆင်းတယ်သူ့နိုးလိုက်ကျွေးဖို့ပြင်ဆင်လိုက်တယ်ဒေါ်တင်တင်မောဟော့လစ်ဖြော်တိုက်တယ်ပေါင်မုံမီးခင်နဲ့ကျဲဟက်ဖရိုက်တလုံးကိုလှုပ်ပေးလိုက်တယ်ဒေါ်တောင်းဝဲရမယ့်စီးရင်နဲ့ပေးပြီးတော့ဈေးလွှတ်လိုက်တယ်သားနိုးလာလို့မနဲ့စာကျွေးပြီးတော့အင်းရှိမဆက်ပိန်စီးနေရကနေနေမင်းတရားအောက်ထက်ကိုဆင်းလာပါတယ်ငါတာကော်ဖီတောင်းမလားဟော့လစ်တောင်းမလားတော်တေမောမမွေးကိုအော်ရာမှာပေးရင်အဲ့။ဘာမတော့တော့ကုမ္ပဏီကိုဆော့ဆော့သွားမှာဒီနေ့လုပ်တွေအများကြီးရှိတယ်။ဟုတ်မမို့ကျွန်တော်ငွေတစ်တောင်ပေးစမ်းပါ။ပြက်တနာလာမယ့်လာတော့လေမနဲ့အစိုးရပါလားလို့မမွေးကြီးတွေးလိုက်ပါတယ်။ဟုတ်မမို့မှာအလောက်ငွေမရှိဘူး။ဒါပြင်လည်းဘယ်လောက်ရှိလဲ။နေမင်းတရားမေးပုံကခက်မှမှာပဲ။ရာခဏလောက်ပဲရှိတယ်။ဒါပြင်လည်းမထိုးဗျာခမည်းဆိုင်လက်ကောက်တပွဲကျွန်တော်ပေးလိုက်မမိုးကြီးဘာမှမပြောဘဲနဲ့နေမင်းတရားကိုကြည့်လိုက်တယ်အခုလောလောဆယ်ကုမ္ပဏီမှာငွေလိုနေတယ်ကျွန်တော်ကုမ္ပဏီတဲကိုငွေတသိန်းလောက်ထည့်ခြင်းတယ်ရှင်းနေဆိုရင်တော့နှစ်သိန်းလောက်အမြတ်ရပါနေမင်းတရားပြောနေပုံကတော့အပိုင်ပဲဟဲအဲ့ဒါဆိုကောင်းတာပေါ့ပစ္စည်းဆိုတာတိုးပွားအောင်လုံးမတိုးတာတိမ့်ထားလို့အလကားပဲဟုတ်တယ်တိုးမှတေးကြတယ်ဟိုကျွန်တော်အာမခံတယ်နောက်နေ့ဒီချိန်မှာအဲ့စိန်လက်ကောက်မျိုးနှစ်ကွင်းဖြစ်နေရမယ်အမျက်ကမပြည့်ရင်တော့ကျွန်တော်ဖြည့်ပေးမယ်ကဲငါသားအာမခံတော့စိတ်ချလိုက်တော့ဒေါ်တတင်မွားထပ်ဖြည့်ပြီးနေပါတယ်ဩသူတို့ငါ့ကိုဒီလောက်ထိပဲအထင်သေးမြင်သေးဖြစ်နေကြပြီဩအေးလေငါလည်းအထင်သေးလောက်နေခဲ့မိတာဩဒီချင်ရအကြောင်းပြဖို့အကောင်းဆုံးပဲမမိုးကြီးဆုံးဖြတ်လိုက်တယ်ကြော်ရဲမှာစိတ်ငနေဖြစ်သွားပြီးတော့တကူလုံးတင်းသွားတယ်လို့ခံစားရတယ်မမိုးဘာအတုံးမှလည်းမလို့ချင်မမိုးရဲ့မိဘတွေဝယ်ပေးခဲ့တဲ့လက်ဝတ်လက်စားတွေကိုလည်းအတုံးမှမပေးနိုင်ဘူးဘာပြောတယ်ဗျနေမင်းတရားဒေါသတကြီးနဲ့ရှေ့တိုးလာတယ်ဇက်ပွဲဘွားပေါင်ပေါင်လှီထားတဲ့တားလိတောက်မမိုးကြီးကောက်ကင်လိုက်တယ်။ရှင့်ရှင့်မတိုးခင်နဲ့တိုးရင်တော့တကယ်ထိုးတတ်လိုက်မှာနော်။ဟမ်ခမညာလူကျယ်ရရဲ့ထုံးစံတိုင်းပဲနေမင်းတရားမှာတတ်တိမရှိဘူး။ရှေ့ဆက်လည်းမတိုးအောင်။ဟဲ့တာနောက်ဆုံးလိုက်စမ်း။ဒေါ်တီတီမော်ထိတ်ထိတ်ပြပြဖြစ်နေပါရဲ့။အန်တီတာဖိန်ပြူဆွဲနေတယ်ဆိုတာအန်တီတီပီတာ။အန်နီစီကတောင်းတဲ့ငွေတွေဘယ်နှခါပြန်ရလို့လဲ။သားနဲ့များအန်တီယာမမိုးရဲ့စိန်လက်ကောက်ကိုပေးလိုက်ဖို့ပြောနေတာအံ့ဩစရာကောင်းလိုက်တာ
အမလေးလေးငါ့ကိုပြန်ပြောနေလိုက်တာငါ့စေတနာနဲ့ပြောတာဟဲ့ကျော်တတင်မော်ရင်မက်ပေါ်လက်နှစ်ဖက်တင်ပြီးတော့တန်တော်ဖြစ်နေပါတယ်ပါစေတနာလေမသိရင်ခတ်မယ်လဝလက်စားတွေတောင်းဖို့လမ်းညွှန်လိုက်တာအန်တီမလားအမလေးမမို့မိဘလုံးကအဲ့လိုပြောရတာလေတခါမှပြန်မပြောရတဲ့သူကဘုံဝဆဆပြောနေလို့ကျော်တတင်မော်အခံရခတ်နေပါတယ်နေမင်းတရားလဲအခမ်းအနားခက်စွာနဲ့တောက်တစ်ချက်ကိုခောက်လိုက်ပါတယ်ခမ ्या ကိုကျွန်တော်တတ်မယ်နေမင်းတရားဒေါသတကြီးနဲ့ရှေ့ကိုခြေတလန်တိုးလိုက်ပါတယ်ဟမ်တတိရှိရင်ဝင်လိုက်လေဘသူကအသေးတတ်မှလည်းသိအောင်လို့မမိုးကြီးကလည်းရှေ့ကိုခြေနလန်တိုးလိုက်ပါတယ်နှစ်ထင်းမှကင်ထားတဲ့တားလီတောက်အပေါ်မြှောက်လိုက်တယ်ဟဲ့တာအမလေးလောက်ကြပါဦးတာနောက်ဆုံးစမ်းတော်တတင်မော်သူ့သားကိုစိုးရင်တကြီးနဲ့တတိပေးလိုက်ပါတယ်။နေမင်းတရားနောက်ကိုခြေနှလန်းဆုပ်သွားတယ်။မမိုးရာသားမီးနှစ်ယောက်စလုံးတင်းမာတဲ့မျက်လုံးနေနဲ့စူးစူးဆိုက်ဆိုက်ပဲကြည့်လိုက်ပါတယ်။ပြက်တနာမဖြစ်ချင်းလို့အနိုင်ကျက်သမျှကိုသီးခံနေတာ။ကြောက်လို့များမှတ်မနေနဲ့။သားမီးနှစ်ယောက်စလုံးကအလျှော့ပေးလေပို့ပြီးတော့အနိုင်ကျက်လေလုံနေကြတာ။သီးခံနိုင်တဲ့အတိုင်းတာလွန်သွားပြီ။တော်တတင်မောကတားဖြစ်သူနေမင်းတရားလှမ်းကြည့်လိုက်တယ်နေမင်းတရားကိုယ်တိုင်လည်းမမိုးရေကိုကြည့်ပြီးတော့အကြီးကျယ်ပြောင်းလဲသွားတော့အံ့အားတင့်နေတယ်သေကန်နီးဖြစ်တဲ့အမေစိတ်ချမ်းသာအောင်လို့အမေစကားကိုနားထောင်နေတာအခုတော့လူကိုသိမ်းအောင်မကဘူးပစ္စည်းအားလုံးလည်းသိမ်းနေဘယ်မလဲကျမခြံတဲ့အင်ကိုရောင်းလို့ရတဲ့ငွေတွေမမိုးရေကတော်တတင်မောဘက်ကိုရုတ်တရက်လှည့်ပြီးတော့မေးလိုက်ပါတယ်အတန်ကလည်းကြေသွားလို့တော်တတင်မော်လန့်ပြီးတော့နောက်ကိုခြေတလန်းဆုပ်သွားတယ်။အဲ့လောက်များတဲ့ငွေတွေကိုအပိုင်စီးရတာတော့မှကြံနေတဲ့လက်ဝတ်လက်စားတွေကိုအမေရလဲလိုချင်။တားရလဲရောင်းပြီးတော့ဘိန်းဖြူရှူချင်တယ်။ဟဲ့ငါလိုချင်တယ်လို့ညီကိုဘာလို့ပြောရတာလဲ။တော်တတင်မော်ကမကြည်မနဲ့နဲ့ပြန်ပေးပါတယ်။အထားကိုတောင်းနေရလေ။အထားရင်အပိုင်စီးချင်လို့မလား။ဟမ်ငင်းငါ့ကိုအဲ့လိုဆွဆွဲတာပေါ့လေဆွဆွဲတာမဟုတ်ဘူးအသေးချာတိလို့ပြောနေတာခမားစကားတွေလုံးနေပြီနော်မမိုးဘာမှမလုံးဘူးအမှန်တိုင်းပဲပြောနေတာနှစ်စည်းပွားပေါင်းတာတောင်ခလေးမွေတော့ကိုယ်လက်စုပ်ကိုယ်ရောင်းပြီးတော့မွေးရတယ်ရှင်တို့တပြားပေးသလားတာမီးနှစ်ယောက်စလုံးရောစိတ်ဟုတ်ကိုတစ်ခေါက်လာကြည့်လားရှင်တို့ဘလောက်ရက်ဆက်လဲမေတ္တာတရားဆိုတာအဝေးထားလိုက်အောင်ရှင်တို့မှာအကျဉ်းနာနဲ့ကိုကျင်းစာစိတ်တောင်မှမရှိဘူးမမိုးကြီးရင်ထဲရရှိသမျှအကုန်ဖွင့်ချနေတယ်ပိုတဲ့ပတ်စံလေးနဲ့ကိုသားကိုမုတ်ပိုးဝယ်ပေးလို့ပြက်တနာကြီးကြီးအောင်ပြောလိုက်ဆိုလိုက်တာရှင်တို့မှာကိုကျင်းစာစရာဆိုလို့ဘာမှမရှိဘူးရှေ့ဆက်ပေါင်းနေလို့လည်းဘာမှကောင်းစရာမရှိဘူးအခုဘိန်းဖြူဆွဲနေပြီဆိုတော့ပိုဆိုးဖို့ပဲရှိတယ်ကျွန်တော်ဘိန်းဖြူဆွဲနေတယ်လို့ခမရဘသူကပြောလေရှင်မေကပြောတာဟင်မမေနေမင်းတရားမိခင်ကိုမကြည့်မနဲ့လှမ်းကြည့်လိုက်ပါတယ်ရှင်မေမပြောလဲရှင်ပုံကတက်တည်ခံနေပါတယ်ဒီထက်တည်ကြတာပြောရအောင်မလားရှင်လက်မောင်မှာအဲ့ရာတွေမှာအများကြီးပဲဟင်နေမင်းတရားသူ့လက်မောင်ကိုလှမ်းကြည့်လိုက်တယ်ညာတော့ကောင်းအောင်မှာတော့နိုင်ရှာနေတော့မြင်လိုက်တာလက်ဝတ်လက်စားတွေခိုးဖို့ပြီးတော့မှုတယ်တခန်းလုံးလိုက်ရှာတယ်။နေမင်းတရားဘာမှပြန်မပြောနိုင်အောင်ဖြစ်သွားတယ်။ရှေ့ကျမကိုကွာရှင်းတဲ့စာချုပ်မှာလက်မထိုးပေးပါ။မိုးမိုးကြီးကဇဝဲပေါ်မှာရှိတဲ့သူ့ပတ်စံအိတ်ကိုလှမ်းယူပြီးတော့အထွေးမှအသင့်ထည့်ထားတဲ့စာချုပ်ကိုထောက်ယူလိုက်တယ်။ဒီမှာအလုံးအသင့်စာရေးထားပြီးသား။အောက်မှာလက်မထိုးရုံပဲ။မိုးမိုးကြီးကစာချုပ်ကိုနေမင်းတရားရှေ့ကိုလှမ်းပေးလိုက်တယ်။ကွာမပေးနိုင်ဘူး။နေမင်းတရားမမတင်တင်မင်းညင်းနေဘာလို့ကမပေးနိုင်တာလဲရှင်ကျမကိုမချစ်လဲမချစ်ဘူးတန်ရောစင်လဲမရှိဘူးဆိုတော့ရှင်းနေတာပဲဘာလို့ကမပေးရလဲမကွာလို့မရဘူးဘယ်လိုပဲဖြစ်ဖြစ်ကမပေးဘူးဗျာနေမင်းတရားတူတူခခပဲညင်းပါတယ်ကမပေးဘူးဆိုရင်တော့ရှင်ဘိန်းပူမျိုးနဲ့ကမပေးဘူးဆိုရင်တော့ရှင်ဘိန်းဖြူမှုနဲ့အဖမ်းခံရမှာပေါ့ဟမ်ဘာပြောတယ်နေမင်းတရားထိတ်လန့်သွားတယ်
你你把路不路嘞本表等于说你们呢谁站来有没有你也不见不是来啦到这点我们看没眼来骗来啊见不是打这么好不现在啊苦心来搞到哪本表等于我们搞这社会比较乐理太偏我看明天哪里有小表你呢天哪么好不哪里嫁给了看明天把家了你们这样你哪骗你爸爸这一路一年嫁给天明了明年呀那哪一马是等一件叫欧西有方式的看明天看明天我等没我没有现在没现在那天马大事的嘿大我老呢大这只节目别拿比较都大好睡的就别来吧安迪那地震变一下啊不哦你也来诶给吧比亚里阿龙比巴子了挂来没挂家吧呢诶那我的哭死了别搞那么好不大力也来洗的嘞默默搞眼来的阿龙闹家大比挂背不完乱比了爸妈们留着用啊这老张骗你嘞挂背没别这老阿龙看面面那么激情这妈大人我们之前对的挂杯没水第三叫马来不出吧哎你亲妈咯当你拉面的呀哎亲妈是本也不要哎你有别问拉给吧OK 吧 ,Breathe G 我哭拿钱给亚拉咯拉面你妈是瑞亲你利亚你不要ဆရာလေးရင်းသားစောချေရေးသားထားတဲ့တခုလက်ပေးမယ်ကွက်လက်မရှိဆိုရယ်ဇလန်လေးရဲ့အပိုင်းဆက်ကိုနားဆင်ကြရတာဖြစ်ပါတယ်ဆက်လက်ပြီးတော့လည်းကျမတို့ရဲ့ channel လေးရနေပြီးတော့တခုလက်ပေးမယ်ကွက်လက်မရှိဆိုရယ်ဇလန်လေးရဲ့အပိုင်းဆက်ကိုဆက်လက်ပြီးတော့တင်ဆက်ပေးတော့အောင်ပါမို့ပရိသတ်ကြီးကကျမတို့ရဲ့ channel လေးကို subscribe လုပ်ပြီးတော့မှပေးရ notification လောင်းလေးကိုနှိပ်ထားဖို့မမေ့ကြပါနဲ့ဦးနော်ဒီကနေ့ရဲ့ left view မှာဆိုရယ် channel လေးကိုတော့အစမှတင်ဆက်ပေးကြတာဖြစ်ပါတယ်နားဆင်ပြီးတော့အပိတ်ခဲ့ကြတဲ့ပရိသတ်တဲ့ဦးချင်းစီတောင်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်